好喜欢对的地方，不对他了，但他也买嘞，地里有嘛，别在新加坡多嘛路，给予定个，太啥太不大啥个，另外的路是路线，地里有个，地多几百的卡。အင်္ဂလိပ်စာလုံးနဲ့ဒီကျဲဥပမာပြချင်ပါတယ်အင်္ဂလိပ်စာလုံးက NOW လို့အတန်ထွက်တဲ့နဲ့ NOW now လို့အတန်ထွက်ခိုင်းတာကိုငါတို့ NOW now ဆိုပြီးအတန်ထွက်လိုက်တယ်အဲ့ဒီအတန်ထွက်ကိုဘာဖြစ်လို့လုံးလို့ထွက်တဲ့ now လို့အတန်ထွက်ရတာလဲငါတို့တန်တရားမရှိခဲ့ဘူးအင်္ဂလိပ်စာသင်တဲ့ဆရာတွေက now လို့အတန်ထွက်လိုက်လို့ပြောလို့ငါတို့က now လို့အတန်ထွက်လိုက်တာပဲအဲ့လိုနည်းတူပဲKNOW ဆိုလို့ရှိရင်ခဏလို့လည်းအတန်မထွက်ဘူးပေါ့နော်အင်္ဂလိပ်စာသင်တဲ့ဆရာမက KNOW no လို့အတန်ထွက်ပါလို့သူတို့သင်တဲ့ဟာကိုငါတို့တန်ရမရှိခဲ့ဘူးငါတို့ KNOW no ဆိုပြီးငါတို့အတန်ထွက်လိုက်တာပဲနောက်တစ်လုံး WRONG wrong လို့အတန်ထွက်ပေါ့နော် WRONG wrongအဲ့လိုပဲအင်္ဂလိပ်စာသင်တဲ့ဆရာမအင်္ဂလိပ်ဆရာသင်တဲ့ဆရာက wrong ကိုအတန်ထွက်ခိုင်းတာငါတို့တန်ရမရှိပဲနဲ့ wrong ဆိုပြီးငါတို့အတန်ထွက်လိုက်တာပဲအဲ့လိုနည်းတူပဲအင်္ဂလိပ်စာလုံးလိုပဲဟောဟိကထည့်ရေးတယ်ဒါပေမဲ့သူ့ရဲ့အတန်ကပြောက်သွားတယ် silent အတန်ဖြစ်သွားတယ်အတန်တိတ်ဖြစ်သွားတာပေါ့နိုင်စာလုံးကိုဥပမာပြရမယ်ဆိုလို့ရှိရင်နာကဟောနောအာနာမိုက်တို့နာမျက်နှာဖြစ်သွားရအရှိကဟောဟိအတန်မထွက်တဲ့နော်လို့အတန်ဆိုပြီးထွက်လိုက်တာပေါ့နော်နောက်တစ်လုံးကကြတော့ဟော EV ငါတို့ BP တာပေါ့နော် B 好我 EV B နော်ဝဝဲအတန်မထောက်ရတယ်နော်ဟောဟိအတန်ကမထောက်ဘူးဟောဟိကထည့်ရည်တယ်အတန်စားရဖြစ်သွားတာပေါ့နော်နောက်တစ်ခါကျတော့ဟောမော EV ဝဝမီဝကိုအရှိကဟောဟိအတန်ကပြောက်သွားတယ်ဟောမော EV မောမအတန်မထောက်တယ်နော်အဲ့ဒါကြောင့်မလို့ထိထားပြီးတော့ဖတ်စီချင်တာပေါ့နော်နောက်ဆုံးတစ်လုံးကကြတော့ဟောမောအိုင်မိုင်မိုင်တစ်တာအင်ဂျီအတစ်ပေါ့နော်နောက်အတစ်အဲ့ဒါလိုလည်းခေါ်တယ် adjective တစ်တော်လို့လည်းခေါ်ပါတယ်ရှင်ဒီဗီဒီယိုကိုအဓိကပြောချင်တဲ့ message ကကြတော့ဟော hit ကရေးပဲရေးတယ်အတန်မထွက်ဘူး silent အတန်ဖြစ်ပါတယ်ဟော hit ကိုတွေ့လို့ရှိရင်တွေ့ထားပြီးတော့ဖတ်စစ်တင်တဲ့အခါဒီဗီဒီယိုကိုကြည့်နေတတ်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့တငယ်ချင်းကို share လုပ်သွားလို့ရပါတယ်ဒီတင်တဲ့ထိုင်းဘာသာစကားကိုဆက်ဆက်မပြတ်လေ့လာနိုင်ဖို့ဒီကောက်ကိုအပေါင်းလေးနဲ့အသေးလေးပေး comment မှာသိချင်တာရှိတယ်ဆိုလို့ရှိရင် comment မှာရေးလာလို့ရပါတယ်ဒီချိန်ရင်ပါခါ